မနေ့ရရှင်ပြိုင်ကစားခဲ့တဲ့ထိုင်းနီဝါပွဲစဉ်16ရက်ပွဲစဉ်တစ်ပွဲအဖြစ်အောင်သူရဲ့ဦးတိုင်းထာနေအသင်းဟာချင်းမာယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါပြီ။ရာသီဝက်အပြောင်းအရွှေ့မှာအသစ်ခေါ်ယူထားတဲ့ကစားသမားကိုဦးစွာပွဲထွက်စေခဲ့ရာကြောင့်အောင်သူဟာလူစားလေးကစားသမားအဖြစ်ပါဝင်ကစားခဲ့ပါပြီ။နှစ်သင်းစလုံးဟာချင်းစွမ်းပါဟတဲ့မရှိပေအသစ်အနေရှင်ပြိုင်ကစားနေခဲ့ပါပြီ။ဝဲကစားချိန်54မိနစ်မှာချင်းမာယူနိုက်တက်အသင်းဦးစွာကိုစတင်ရရှိခဲ့ပါပြီ။ချီတာကိုရရှိရန်လိုအပ်နေတဲ့ဥတိုင်းခါနေအပြင်ဟာဝေကစားချိန်59မိနစ်မှာအောင်သူကိုလေသားလဲဝင်ရောက်စေခဲ့ပါ යි အောင်သူဝင်လာပြီးနောက်ပိုင်းဥတိုင်းခါနေအပြင်ရဲ့ဘဲတောင်ပံကနေစတင်တဲ့တိုက်စစ်စင်မှုတွေဟာအတော်လေးအလုပ်ဖြစ်သွားခဲ့ပါ යි အောင်သူဝင်ဝင်လာခြင်းမှာလည်းအဝေးကန်ကျဖြစ်ကိုရရှိရန်ကြိုးစားခဲ့ပြီးလည်းဘိုးသမားဖမ်းယူနိုင်ခဲ့ပါ යි ဝေကစားချိန်88မိနစ်မှာအောင်သူရဲ့အကွက်မြင့်မြင့်ဖန်တီးပေးမှုကရရှိရဲ့အခွင့်အရေးကိုပြိုင်ဘက်ကစားသမားဟန်တာကမှပြစ်ကြံကျူးလွန်ခဲ့ရသောအောင်သူရဲ့ဦးတိုင်းထာနီအသည့်ပင်နယ်တီကန်ခွင့်ရရှိသွားခဲ့ပါ යි ဆိုပါပင်နယ်တီကိုပူတိုင်းထာနေအသင့်တိုက်စစ်မှုဒေါ်ဆန်တို့ကအကောင်းဆုံးအဆုံးသက်ကအသင့်အတွက်လိုအပ်တဲ့ခြေပါကိုပြန်လည်ရရှိခဲ့ပါ යි ဝဲအပြီးမှာတော့တစ်ဖက်တစ်ကိုယ်စီတရေပွဲဖြစ်ခဲ့ပြီးဝဲချိန်လက်ကျန်10မိနစ်မှဝင်လာပြီးအသင့်အတွက်အကျိုးပြုသွားခဲ့တဲ့အောင်သူဆိုတဲ့အကြောင်းကိုပြသပေးခြင်းဖြစ်ပါ යි ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါ යි